ဒီနေ့ညီမလေးပါဆိုနေနေရတယ်။ဒီနေ့ညီမလေးကတင်းကျင်မှာမှာကြာမှာသားဆိုကြာမှာလေ။တင်းတရားဘူးလဲတင်းသားဆိုကြည့်ဘူး။အဲ့ဒါလည်းကြီးမယန်ချောလို့ပါရှင်။ကျေးဇူးပါ။ညီမနုမချောလေးမို့လို့။ကျေးဇူးပါ။